အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Arsenal အသင်းကတော့မနေ့က London Derby မှာမြို့ကန်ပြိုင်ဘက် Chelsea ကို3ဂိုးနဲ့နိုင်လိုက်ပါတယ်ဒီပွဲဟာ Arsenal အသင်းအတွက်ရော Mikel Arteta အတွက်ပါ Premier League မှာဆိုရင် Manchester United ကိုနိုင်ပြီးခဲ့ကနောက်ဆုံး10ပွဲမှာပထမဆုံးနိုင်ပွဲရခဲ့တာပါအဲ့ပွဲမှာ Arsenal ကနိုင်ပွဲနဲ့အတူ Boxing Day မှာကစားတဲ့ Premier League ပွဲစဉ်တွေရဲ့10ပွဲတိတိနိုင်ခဲ့တယ်ဒါဟာသူတို့အသင်းအတွက်မှတ်တမ်းတစ်ခုဖြစ်လို့ Boxing Day မှာတော့အများဆုံးနိုင်ထားတဲ့အသင်းကManchester United အသင်းမှာ1998ခုနှစ်ကနေ2016ခုနှစ်ထိနိုင်ထားပြီးတော့သူတို့က Boxing Day မှာကစားတဲ့ပွဲတွေထဲမှာ12ပွဲထိနိုင်ထားတာပါ Chelsea အသင်းအတွက်တော့ Premier League မှာအဝေးကွင်းကိုနောက်ဆုံး3ပွဲဆက်တိုက်ရှုံးထားပါတယ် Lampard ရဲ့အသင်းက Everton ရဲ့ Wolverhampton ရဲ့ Arsenal ကိုရှုံးခဲ့တာကြောင့်ဒါဟာ2019ခုနှစ်မှာပြီးခဲ့တဲ့နှစ်ကရှုံးခဲ့တဲ့အဝေးကွင်း3ပွဲဆက်နောက်ပိုင်းနောက်ထပ်တစ်ကြိမ်ရှုံးခဲ့တဲ့Lampard အသင်းအနေနဲ့သူ့အသင်းဟာအနိုင်ရဖို့တဲ့လုံလောက်ခဲ့ခြင်းမရှိဘူးဆိုပြီးတော့သူကဝန်ခံပြောကြားခဲ့တာပါတခါဒဏ်ရာပြဿနာကြောင့်အနားယူနေရတဲ့ PSG ရဲ့ Brazil Superstar Neymar တယောက်သူ့ရဲ့မိခင်နိုင်ငံမှာပါတီပွဲကျင်းပလို့ဝေဖန်မှုတွေရှိနေပါတယ် Neymar ဟာသူ့ကိုပိုင်အင်ကြီးထဲမှာလူ900ခန့်ပါဝင်တဲ့ပါတီပွဲတစ်ခုကိုကျင်းပခဲ့တယ်လို့ဆိုတာပါ Brazil မှာတော့အခုကိုရိုနာဗိုင်းရပ်စ်လို့ခေါ်တဲ့ကိုဗစ်ကြောင့်ပဲတည်ဆုံးသူက2သိန်းနီးပါးထိရှိလာပြီဖြစ်တဲ့အချိန်မှာနေမာကပါတီပွဲကျင်းပခဲ့တဲ့အပေါ်ကိုဒီမီဒီယာတွေကဝေဖန်ခဲ့တယ်လက်ရှိမှာတော့ Brazil Superstar ကစားမဟာသူ့ရဲ့ခြေချင်းဝိဒဏ်ရာကြောင့် January လကုန်လောက်ထိအနားယူဖို့ရှိတဲ့အချိန် Brazil မှာပြန်ပြီးတော့သူ့ရဲ့ဒဏ်ရာကိုကုသနေရင်ကအခုလိုမျိုးပြုလုပ်ခဲ့တယ်ဆိုပြီးတော့မီဒီယာတွေကပြစ်တင်ဝေဖန်ခဲ့တာလည်းဖြစ်ပါတယ် PSG အသင်းရဲ့နီးပြအသစ်ဖြစ်လာတော့မဲ့ Mauricio Pochettino ကသူ့ကိုဘာဆိုနာရဲ့ Superstar Messi ကိုခေါ်ပေးပါလို့ကလပ်အသင်းရဲ့ဥက္ကဋ္ဌဖြစ်သူလည်းဖြစ်တဲ့ပိုင်ရှင်ဖြစ်သူကိုတောင်းဆိုလိုက်ပြီးဖြစ်ပါတယ် Pochettino ကိုယ်တိုင်ကသူ့ရဲ့အာဂျင်တီးနားနိုင်ငံသား Messi ကိုခေါ်ခြင်းကြောင့်နဲ့သူ့အသင်းမှာနေမာရဲ့ Mbappe ရဲ့ Messi ရဲ့3ယောက်အတွေ့ကိုသူမြင်ချင်တယ်လို့ဆိုလိုက်တာပါချိန်ထဲမှာပဲ Real Madrid အသင်းကလည်းဝါရင်ကွင်းလယ်ကစားမကြီး Luka Modric ကိုတက်တန်းတိုးဖို့သဘောတူညီမှုရပါပြီမာကာသတင်းစာရဲ့အဆိုအရ Real က Luka Modric ကို2022ခုနှစ်ထိတစ်နှစ်တက်တန်းတိုးသွားမှာဖြစ်ပြီးတော့ Modric ကိုယ်တိုင်ကလည်းစာချုပ်သစ်ကိုသဘောတူညီခဲ့တယ်လို့ဆိုပါတယ်စာချုပ်သစ်မှာတော့သူ့အနေနဲ့လောက်ခလာစာကိုအနည်းငယ်လျှော့ယူဖို့သဘောတူခဲ့ကြောင်းနဲ့ Real Madrid မှာထပ်မံကစားခြင်းတဲ့အတွက်ကြောင့် Luka Modric ကကလပ်သင်းရဲ့ကာလာတိုကန်လမှုကိုလက်ခံခဲ့တယ်လို့ဆိုတာပါ Real အနေနဲ့အသင်းကောင်းဆောင် Sergio Ramos ကိုလည်းထပ်မံတက်တန်းတိုးနိုင်ဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ်တခါ Manchester United ရဲ့ဂန်ဝင်ကစားမတွေဖြစ်ကြတဲ့ Posco, Rio Ferdinand နဲ့ Gary Neville တို့ကတော့ကလပ်အသင်းအနေနဲ့တိုက်စစ်ပိုင်းကဘလောက်ပဲကောင်းဒီခံစစ်နဲ့တော့ဘာစုဖလားမှရရှိမှာမဟုတ်ဘူးလို့ဝေဖန်လိုက်ပါတယ်ဟိုတနေ့က BT Sport နဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးမှာ Posco ကတော့ Fernandes ကဘလောက်ပဲဂိုးသွင်းကလပ်အသင်းဘက်ကခံစစ်ပိုင်းကဒီပုံစံဆက်ဖြစ်နေရင်ဒီရာသီမှာသူတို့အနေနဲ့ဘာစုဖလားမှရရှိနိုင်ဖို့အခွင့်အရေးမရှိနိုင်ဘူးလို့ဆိုခဲ့တာပါလက်ရှိမှာတော့ Manchester United ရဲ့နီးပြဆိုရှာကအဲ့ဒီပွဲမှာဂျိုးဒန်ယာပြန်ရခဲ့တဲ့ Lindelof ရဲ့အပေါ်ဘလောက်ထိနားရမလဲဆိုတာကိုစောင့်ကြည့်ရအောင်မယ်လို့ဆိုပါတယ် Lindelof အနေနဲ့ဂျိုးဒန်ယာကိုကာလရှည်ကြာခံစားနေရတာဖြစ်ပြီးသူ့ရဲ့ဒဏ်ရာဟောင်းမှာပြန်လည်ရရှိခဲ့တာပါ Manchester United ကတော့ဒီနေ့ရာသီလက်ကျန်2ပွဲလောက်ကိုသူ့ကိုလွဲချော်နိုင်ပွဲရှိတယ်လို့ရိပ်မွေ့ပြောကြားထားပေမဲ့Lindelof ရဲ့အခြေအနေကိုတော့သူတို့စောင့်ကြည့်နေရဆဲဖြစ်တယ်လို့ဖော်ပြထားပါတယ် United ကတော့ဝါရင်တိုက်စစ်မှုကြီး Edison Cavani နဲ့ပတ်သက်ပြီးတော့ပြည်သက်တွေရဲ့အားမလို့အားမရဖြစ်မှုကိုတုံ့ပြန်လိုက်ပါတယ် Cavani ဟာ33နှစ်အရွယ်ရှိတဲ့တိုက်စစ်မှုဖြစ်လို့သူ့အနေနဲ့အသင်းမှာပွဲထွက်ကစားသမားဆိုထားတဲ့လက်ကျ system နဲ့လူစားဝင်ကစားတဲ့ super set ပုံစံကိုဒါဆက်သုံးသွားမယ်လို့ဆိုပါတယ် Manchester United မှာတော့တိုက်စစ်ပိုင်းဖြစ် Anthony Martial နဲ့ Marcus Rashford ကိုပဲအဓိကအထောင်ထားလေးရှိတဲ့အတွက်ကြောင့် Edison Cavani ကသူ့ရဲ့အသက်အရွယ်ကြောင့်လူစားဝင်တဲ့အပိုင်းကသူ့အတွက်အသင်းဘက်ရောပိုမိုအင်ဘတ်ဖြစ်တယ်ပိုမိုအထောက်အကူဖြစ်တယ်ဆိုပြီးတော့ဆိုရှာကဆိုခဲ့တာပါတခါ Manchester City ရဲ့ကွင်းလယ်ကစားမ Phil Foden ကိုတော့ Real Madrid အသင်းကခေါ်ဖို့ပြစ်မှတ်ထားလာပါတယ် Foden ဟာ Man City ထဲမှာပုံမှန်ကစားခွင့်မရဘဲခွင့်ရေးအနှဲငယ်သာရရှိတဲ့ကြောင့်သူကိုယ်တိုင်ကလည်းစိတ်ပြက်လျက်ရှိနေတယ်အသက်20အရွယ်ရှိတဲ့ဒီကစားမကို City ဘက်ကစာချုပ်တစ်ချုပ်ဆိုဖို့လုပ်နေတယ်ဒါပေမဲ့ခက်တာက Foden အနေနဲ့အသင်းမှာပုံမှန်ကစားခွင့်ရဖို့အစောပိုင်းတုန်းက Bernardo Silva ကိုကြိုးပြီးကစားခွင့်ရထားပေမဲ့နောက်ပိုင်းမှာတော့ဖက်ကွာဒီယိုလာက Bernardo Silva ကိုကစားခွင့်ပြန်လည်ပေးလာခဲ့ပြီးနောက်ပိုင်း Foden အတွက် chance ကအခွင့်အရေးပိုနေလာတဲ့အတွက်ကြောင့် Real Madrid ကခေါ်ချင်နေတယ်လို့ဆိုတာပါ Real ကတော့သူ့ကိုဘလို့ပုံစံနဲ့ခေါ်မလဲဆိုတာမသိပေမဲ့စပိန်ရဲ့သတင်းတွေအရမကြာမီချိန်တွင်း Foden ကိုကန်လန်းသွားပွဲရှိတယ်လို့ဖော်ပြထားပါတယ် Man City အနေနဲ့ဒီနေ့ရာသီအတွင်းမှာ
ခံစစ်ပိုင်းကိုတီးတီးတသားကောင်းမွန်အောင် Guardiola တိဆောက်လာတဲ့အချိန် Ruben Dias ခြေစွမ်းပြမှုကလည်း City ရဲ့ခံစစ်ပိုင်းအတွက်အဓိကခရံချခဲ့တာပါတစ်ချိန်တည်းမှာ City ဟာ Europa တိုင်းလုံးကထိပ်သီးကလပ်လိပြိုင်ပွဲတွေအားလုံးထဲမှာပြိုင်ပွဲရဲ့မှာ73ပွဲထိ clean sheet ရထားတာပါဒါဟာ Europa အသင်းတွေထဲမှာအများဆုံးဖြစ်ပြီးတော့သူ့အသင်းရဲ့ခံစစ်ပိုင်းအတွက်အားရကျေနပ်မှုရှိတယ်လို့ဆိုပါတယ်ဒီခါ Juventus အသင်းကလည်းသူတို့ရဲ့ကစားမဟောင်းဖော်ပါကိုခေါ်ခြင်းပေမဲ့ပြောင်းရွှေ့ခြင်းကိုတော့အများကြီးသုံးနိုင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ် Juventus အသင်းတာဝန်ရှိသူတွေ Agnelli ကိုယ်တိုင်ကဖော်ပါကိုသူတို့စိတ်ဝင်စားတာမှန်ပေမဲ့28နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလယ်ကစားမကိုပေါင်တန်း90ထက်ပိုသုံးသွားမှာမဟုတ်ဘူးလို့ဆိုလိုက်တာပါ Manchester United ကတော့ပြီးခဲ့တဲ့2018ခုနှစ်တုန်းကဖော်ပါကိုပေါင်တန်း160ထိဈေးသက်မှတ်ထားပေမဲ့လက်ရှိအခြေအနေအရဖော်ပါကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့အချိန်ပေါင်တန်း90-60လောက်ထိသူတို့က target ထားနေပေမဲ့ Juventus က90ထက်ပိုမပေးနိုင်ဘူးလို့ဆိုခဲ့တာပါချိန်နဲ့မှာပဲ Wolverhampton အသင်းကလည်းကလပ်သင်းရဲ့တိုက်စစ်ပိုင်းအားနည်းမှုအတွက်တိုက်စစ်မှုတယောက်ကိုခေါ်ဖို့အသေးအတန်ကြိုးပမ်းနေတဲ့ Wolves နဲ့ Liverpool ရဲ့တိုက်စစ်မှု Divo Origi အပါအဝင်တရုတ် Super League ကလပ်က Hawk ကိုလည်းခေါ်ခြင်းနဲ့ဒါပေမဲ့အခုနောက်ဆုံးမှာတော့ Real Madrid ရဲ့22နှစ်အရွယ်ရှိတဲ့ Serbia တိုက်စစ်မှု Luka Jovic ကိုပြစ်မှတ်ထားလာတာပါ Wolves ကိုယ်တိုင်ကပုံမှန်ကစားခွင့်မရတဲ့ Real တိုက်စစ်မှုကိုအငှားနဲ့ခေါ်ယူပြီးမှအပိသက်ခေါ်ယူနိုင်မဲ့အခွင့်အရေးကိုကြိုးပမ်းသွားပွဲရှိတယ်လို့ဖော်ပြထားလို့ Real ကိုယ်တိုင်ကလည်းသူတို့ကစားမကိုရောင်းချသွားနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ခါ Arsenal အသင်းကလည်းလူငယ်ကစားမလေးဘာလကန်ကိုနေရာပေးဖို့ပြုလုပ်နေတဲ့အချိန်သူ့ကိုခေါ်ချင်တဲ့ကလပ်တွေလည်းရှိတယ်။အသက်19နှစ်ပဲရှိတဲ့ကစားမလေးဟာရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မယ်။မြောက်လန်ဒန်ကလပ်ကသူ့ကိုတက်တန်းတိုးနိုင်ဖို့လုပ်နေတဲ့အချိန်သူ့ကို German Bundesliga ကလပ်တွေ Premier League က Liverpool အပါအဝင်အခြားအသင်းတွေကလည်းစိတ်ဝင်စားနေတယ်။ Mikel Arteta ကတော့လူငယ်ကစားမလေးကိုအသင်းမှာဆက်ထိန်းထားသွားမှာဖြစ်ကြောင်းနဲ့သူ့ကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်ဟိုတနေ့ကလန်ဒန်ဒါဘီပွဲမှာတော့အာဆနယ်အသင်းရဲ့မီကယ်အာတီတာကလူငယ်ကစားမတွေကိုပွဲထုတ်ခဲ့တယ်အဓိကအချက်ကတော့အာဆနယ်ရဲ့အဓိကနောက်ခံလူဂါဘရီယယ်အပါအဝင်ဝီလီယံနဲ့ဒါဘီလူးစ်တို့ဟာ isolate လုပ်နေရတဲ့အချိန်မှာဒီတိကျနေထိုင်နေရတဲ့အတွက်ကြောင့်အဲ့ပွဲကိုလွဲချော်ခဲ့တယ်လို့ဆိုတာပါဂါဘရီယယ်ကိုတိုင်ကကိုဗစ်ဆိုးရိမ်မှုကြောင့်တိကျနေထိုင်နေရတဲ့အချိန်ဒါဗစ်လူးစ်နဲ့ဝီလီယံတို့ကလည်းဖျားနာနေတဲ့အတွက်ဒီပွဲကိုလွဲချော်ခဲ့တာပါလက်ရှိနေထားရတိကျနေထိုင်ရတဲ့ဂါဘရီယယ်ကတော့ Brighton နဲ့ကစားမဲ့ပွဲရဲ့ West Brom နဲ့ကစားမဲ့ပွဲစဉ်နှစ်ပွဲကိုလွဲချော်သွားဖို့ရှိပြီးတော့ FA Cup ပွဲအဖြစ် Newcastle နဲ့ပွဲကိုပြန်လည်ပါလာနိုင်မယ်ရှိတယ်လို့ဆိုလိုက်ပါတယ် Chelsea အသင်းမှာခြေစွမ်းပျောက်ဆုံးနေတဲ့ Timo Werner ကိုနီးပြလမ်းပတ်ဖြစ်သူကအနားပေးတော့မယ်လို့ဆိုလိုက်ပါတယ် Timo Werner အနေနဲ့ Premier League မှာသူဂိုးမသွင်းနိုင်တာ10ပွဲရှိပါပြီဒါကြောင့် Timo Werner ရဲ့ခြေစွမ်းပိုင်းကျဆင်းလာတဲ့ကလပ်အသင်းမှာသူတို့အားမကိုရတဲ့အပေါ်လမ်းပတ်ကကစားသမားရဲ့ပွဲဆက်ကစားမှုနဲ့ပွဲပတ်နေမှုကြောင့်လမ်းပတ်အနေနဲ့လာမဲ့ပွဲစဉ်မှာ Timo Werner ကိုအနားပေးသွားမယ်ဆိုပြီးဆိုခဲ့တာပါလက်ရှိမှာတော့ Timo Werner ကိုယ်တိုင်ကလည်းသူ့ရဲ့ကစားသမားတက်တန်းတစ်လျှောက်ဒုတိယအကြိမ်မြောက်ဂိုးပေါက်ပျောက်ဆုံးအချိန်ကြာဆုံးဖြစ်10ပွဲထိရှိလာတာပါ Chelsea နဲ့နောက်ခံလူခတ်ဇူမာကိုတက်တန်းတိုးတော့မှာပါ23နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူဟာဒီနေ့ရာသီမှာ Chelsea နဲ့အတူခြေစွမ်းပြကစားနေသူဖြစ်ပြီး Premier League မှာ4ဂိုးသွင်းထားတာပါခတ်ဇူမာကို Chelsea က2023နှစ်တီစာချုပ်ရှိပေမဲ့စာချုပ်သစ်ထပ်မံချုပ်ဆိုပြီးတော့အသင်းမှာဆက်ထားဖို့ကြိုးပမ်းသွားမယ်လို့ဆိုပြီးတော့မကြာမီချိန်တွင်းမှာတက်တန်းတိုးစာချုပ်ကိုကန်လန်းသွားဖို့ရှိတယ်လို့ဆိုလိုက်ပါတယ်လီဗာပူးအသင်းရဲ့နီးပြယာဂန်ကလော့ကတော့ကလပ်အသင်းမှာဝါရင်ကစားသမား James Milner သာနံပါတ်1ပနယ်တီကန်ခွင့်ရတဲ့သူဖြစ်တယ်လို့ဆိုလိုက်ပါတယ်လက်ရှိမှာတော့လီဗာပူးအသင်းရဲ့ Premier League ပနယ်တီအများစုကိုပွဲထွက်ခွင့်ကစားခွင့်ပုံမှန်ရတဲ့မိုဆာလကသွင်းနေပေမဲ့တကယ်လို့သူတို့နှစ်ယောက်ကွင်းထဲမှာရှိလာခဲ့တဲ့အချိန်ဆိုရင်တော့James Milner သာကန်ရမယ်ဆိုပြီးတော့ Klopp ကပြက်သားသားပြောခဲ့တာပါလက်ရှိမှာတော့34နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမဟောင်းဟာလီဗာပူးအတွက်ပယ်နတီကနေ16လုံးထိသွင်းယူပေးထားသူလည်းဖြစ်ပါတယ်ဒီပြယာဂန်ကလော့နဲ့နောက်ခံလူဗာဂျယ်ဗန်ဒိုက်ကကွင်းလယ်ကစားမဖဘီညိုကိုဗဟိုနောက်ခံလူဖြစ်ကစားဖို့လွန်ခဲ့တဲ့2နှစ်လောက်ထဲကစီယုံသိမ်းသွင်းထားပြီးသားဖြစ်တယ်လို့ဆိုလိုက်ပါတယ်ကျွန်တော်ကိုဘိုးနောက်ခံလူအဖြစ်ကစားဖို့အတွက်ယာဂန်ကလော့ကရောဗန်ဒိုက်ကရောအချိန်ချင်းတောင်းဆိုမှုတွေပြုလုပ်ပြီးတော့ကျွန်တော်တို့ကိုစမ်းသပ်ထားတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီနေရာမှာအကောင်းဆုံးကစားနိုင်နေကြတာလို့ပြောခဲ့တာပါဖဘီညိုကိုတိုင်ကလည်းလီဗာပူးမှာ defensive midfield player ဖြစ်ကစားနေပေမဲ့လိုအပ်ချက်ရဘိုးနောက်ခံလူဖြစ်ကစားတဲ့အချိန်သူဟာအကောင်းဆုံးခြေစွမ်းပြနေသူဖြစ်ပြီးသူ့ကိုနောက်ခံလူဖြစ်ကစားဖို့လွန်ခဲ့တဲ့2နှစ်ထဲကဒီဗန်ဒိုက်နဲ့ယာဂန်ကလော့က
ဖြောင်းဖြနေခဲ့တာဆိုပြီးတော့ပြောခဲ့သလိုသူ့ကိုလည်းဘိုးနောက်ခံလူတယောက်ဖြစ်ကစားနိုင်ဖို့သူတို့ဘက်ကလည်းတင် ကြားပေးခဲ့တယ်ဆိုခဲ့တာပါ။ထော့တနမ်ဟော့စပါအသင်းကလည်းဘာဆိုနာကခေါ်ဖို့လုပ်နေတဲ့အတ္တလန်တာကွင်းလေကစားမမာတင်ဒီရွန်ကိုခေါ်ခြင်းနဲ့ဒီကစားမဟာရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မယ်။မော်ရီညိုကိုတိုင်ကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူခြင်းနေတဲ့29နှစ်အရွယ်ရှိတဲ့သူကနယ်သာလန်လေဝေးစီနီးပြဟောင်းရိုနီကူမန်နဲ့ပြန်လည်လက်တွဲခြင်းနဲ့ဒါပေမဲ့စပါဘက်ကသူ့ကိုအရခေါ်ယူနိုင်ဖို့ကြိုးပမ်းနေသလိုအလွတ်ပြောင်းရွှေ့ခြင်းကြောင့်ငွေချေးမသုံးနိုင်ပဲခေါ်ယူခွင့်ရမှာဖြစ်လို့ထော့တနမ်ဟော့စပါကခေါ်ယူခြင်းနေတဲ့ကြောင်းပြောခဲ့တာပါစပါနီးပြမော်ရီညိုဟာသူချယ်ဆီမှာလက်တွဲညီခဲ့တဲ့တိုက်စစ်မှုဒီယီဂိုကော့စတာကိုလည်းအသင်းတွက်ခေါ်ခြင်းနေပါတယ်ချယ်ဆီအသင်းကိုဒုတိယအကြိမ်ပြန်ကင်တော့ကဒီယီဂိုကော့စတာနဲ့ဒူပရီးမီးယားလိဂ်ဆူပလာရခဲ့ဘူးတဲ့နောက်ပိုင်းမှာကော့စတာကိုသူကပြန်ခေါ်ခြင်းနဲ့လက်ရှိမှာတော့ဒီယီဂိုကော့စတာဟာရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပေမဲ့အက်တလက်တီကိုမက်ဒရစ်အသင်းမှာသက်တမ်းတိုးမှာမဟုတ်ပဲအသင်းကထွက်သွားမယ်လို့ဆိုခဲ့တာကြောင့်သူ့ကိုစောင်းရတီကာလာမာတဲကမော်ရီညိုကခေါ်ချင်နေတာပါအက်စတွန်ဗီလာအသင်းကလည်းလက်ရှိမှာသူတို့ရဲ့အဓိကကစားမတွေကိုရောင်းထုတ်ဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်စောင်းရတီဈေးကွက်မှာတော့သူတို့ကစားမတွေကိုဥရောပထိပ်တန်းကလပ်တွေကစောင့်ကြည့်နေကြတဲ့အချိန်သင်းကောင်းဆောင်ကွင်းလေကစားမဂျက်ဂရီလစ်နဲ့နောက်ခံလူထိုင်ရိုမင်းနို့စ်နှစ်ဦးကိုလည်းမဖြစ်မနေဆက်ပြီးထိမ့်သိမ်းသွားမယ်လို့ဆိုလိုက်ပါတယ်အခါအေဗာတန်ရဲ့နီးပြကာလိုအန်ချယ်လိုဒီကတော့သူတို့ရဲ့အဓိကကစားမဟာမတ်စ်ရိုဒရီဂက်စ်တယောက်လက်ကျန်ပွဲစဉ်နှစ်ပွဲကိုလွဲချော်မယ်လို့ဆိုလိုက်ပါတယ်ဒီနေ့ရာသီအတွက်ကံမဲ့ပွဲကိုဟာမတ်စ်ကကြန့်ခိုင်မှုမပြေဝပဲဒဏ်ရာပြဿနာတွေရင်ဆိုင်နေရတာကြောင့်အိုက်ပွဲနှစ်ပွဲလုံးကိုလွဲချော်သွားမယ်လို့ဆိုတာပါဘာဆိုနာအသင်းရဲ့နီးပြရိုနယ်ကူမန်ကလည်းလက်ရှိချိန်ဒီသူဟာပြေးသက်တွေရဲ့ထောက်ခံမှုတွေကိုလိုအပ်နေစေဖြစ်တယ်လို့ဆိုလိုက်ပါတယ်ကလပ်သင်းကတာဝန်ရှိသူတွေကသူ့ကိုယုံယုံကြည်ကြည်တာဝန်ပေးထားပေမဲ့လူးီဆွာရက်စ်ကိုရောင်းချဖို့ဆုံးဖြတ်ခဲ့တဲ့အပေါ်ပြေးသက်တွေကခွင့်မလွှတ်နိုင်သေးပဲဖြစ်နေတာပါဘာဆိုနာပြေးသက်တွေရဲ့ထောက်ခံမှုကိုသူ့အနေနဲ့လိုအပ်နေကြောင်းသူကဆိုခဲ့တာပါစကော့တလန်လိမှာဆယ်တစ်အသင်းကဇက်တိုက်အောင်ပွဲခံမှုတွေကိုအဆုံးသတ်မဲ့စတီဗင်ဂျရက်ရဲ့ရိန်ဂျာအသင်းကလည်းသူ့ရဲ့လိပြိုင်ပွဲမှာ12ပွဲဇက်တိုက်နိုင်ထားပါတယ်လက်ရှိမှာတော့ဆယ်တစ်ကိုအမှတ်ဖြတ်ပြီးဦးဆောင်နေပေမဲ့စတီဗင်ဂျရက်ရဲ့အသင်းကရိန်ဂျာကိုဟိုးအောက်တန်းကနေပြန်တက်လာတဲ့အချိန်မှာအကောင်းဆုံးစွမ်းဆောင်ထားသလိုထိတ်ဆုံးကနေရမှတ်16မှတ်ထိဖြတ်ပြီးတော့ဒီနေ့ရာသီစကော့တလန်အမှတ်ပေးဖလားကိုရဖို့ရည်ပန်းစားနေပြီဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျ